မွန်ပြည်နယ်မှာစစ်ကောင်စီဦးဆောင်ကျင်းပတဲ့ကြံအကြအနေမှာပြည်သူတွေအနေနဲ့ရေပတ်ခံထွက်ကစားသူမရှိသလောက်နည်းပါးနေသလိုနေရာအများစုမှာလည်းဝန်ထမ်းအများစုသာရေကစားနေကြတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီကကြံပွဲတော်စီကားတိုင်းမြိုက်စွာကျင်းပဖို့အတွက်မြို့နယ်အသီးသီးမှာဗဟိုမန်တက်နဲ့ဖျော်ဖြေရေးမန်တက်တွေတည်ဆောက်ထားပြီးလုပ်ငန်းရှင်တွေကိုလည်းမန်တက်တွေတည်ဆောက်ဖို့ဖိအားပေးခဲ့တာပါစစ်ကောင်စီဟာတကြံပွဲတော်စီကားတားမြိုက်စွာကျင်းပဖို့အတွက်မော်လမြိုင်ကန္နာလန်တလျှောက်မှာဗဟိုမန်တက်ဖျော်ဖြေရေးမန်တက်နဲ့ရေကစားမန်တက်တွေကိုငွေကျပ်သိန်းပေါင်းများစွာကုန်ကျခံပြီးပြင်ဆင်ထားပေမယ့်ပြည်သူတွေပူပေါင်းပါဝင်မှုမရှိခဲ့ပါဘူးတစ်ဖက်မှာတော့စစ်ကောင်စီဟာတကြံမန်တက်အနီးတစ်ဝိုက်မှာလုံခြုံရေးအထူးတင်းကျပ်ထားသလိုလမ်းတချို့ကိုလည်းပိတ်ဆို့ထားတယ်လို့သိရပါတယ်Shake the world till the time you love me